ကျွန်တော်တို့ဒီတောင်းတဲ့ဘုံကျောင်းကတော့မကြေလို့ရှိတယ်ဝိရမမြင်ရတာလေနှစ်ခုငါးနှစ်50တဲ့နေရာတစ်ခုတော့ထင်တာပဲကျွန်တော်တို့အိုက်ဘက်ကိုသွားလို့မရဘူးနန်းနေပြေးထားလိုက်